လောကရဲ့စိတ်နှလုံးအေးချမ်းမှုဆိုတာလူတိုင်းအတွက်လိုအပ်ချက်တစ်ခုပဲဖြစ်တယ်ရုပ်ဝတ္ထုတွေကစိတ်နှလုံးအေးချမ်းမှုကိုမပေးနိုင်ဘူးစိတ်ချမ်းသာမှုဆိုတာဟာရုပ်ဝတ္ထုနဲ့မသက်ဆိုင်သလိုရှိတယ်ပေါ့စီးပွားဥစ္စာတိုးတက်တာလည်းစိတ်ချမ်းသာမှုကိုပေးတာမဟုတ်ထိုက်တဲ့လောက်တော့စိတ်ချမ်းသာမှုကြီးရနိုင်တော့လည်းပဲအပြည့်အဝပေးနိုင်သလားဆိုမပေးနိုင်ဘူးစိတ်ချမ်းသာမှုလုံးဝအပြည့်အဝပေးနိုင်တာတော့စိတ်ပိုင်းဆိုင်ရာတိုးတက်မှုကသာပေးနိုင်တယ်ဒါကြောင့်မို့စိတ်ပိုင်းဆိုင်ရာတိုးတက်မှုတွေကိုအခြေခံပြီးတော့မထေရမြတ်တွေပြောခဲ့တဲ့စကားဟာလူတွေရဲ့စိတ်နှလုံးအေးချမ်းမှုကိုဖြစ်ပေါ်စေနိုင်တဲ့စကားတွေလို့ဒီလိုမှတ်သားကြရမှာဖြစ်တယ်သူပြောလိုက်တဲ့စကားလေးကတပ္ပိရေဝသမာသေထပဏိတေဟထဓတ္တိပိတပ္ပိရေဝသမာသေထဆိုတဲ့စကားလုံးကတကယ်ကိုလူတော်လူကောင်းတွေနဲ့ပဲဆုံတွေ့ပါစေဆုံတွေ့အောင်ကြိုးစားကြပါလူတော်လူကောင်းတွေဆိုတာဘယ်လိုပုဂ္ဂိုလ်မျိုးတွေတုံးဆိုပဏိတေဟိအထဓတ္တိဖိအထဓတ္တိဆိုတာတကယ်ရဲ့ဘဝရဲ့အထီးပဲကိုသေသေးချာချာစဉ်းစားပြီးသိမြင်တဲ့ပညာရှိပုဂ္ဂိုလ်တွေပေါ့အဲ့ဒီပညာရှိပုဂ္ဂိုလ်တွေနဲ့ပဲပေါင်းသင်းမှာဓမ္မထာဝရစိတ်နှလုံးအေးချမ်းမှုဆိုတာဖြစ်မှာတမန်ပုဂ္ဂိုလ်တွေနဲ့ပေါင်းသင်းလို့ရှိရင်စီးပွားဥစ္စာတိုးတက်ခြင်းတိုးတက်မယ်စိတ်နှလုံးပူပန်ရမှုတွေမှာတဝဲလဲလဲပဲဖြစ်နေတို့ဆိုတယ်နော်ဘဝမှာစိတ်နှလုံးချမ်းမြေ့စွာနေနိုင်မှုအတွက်ကတကယ်ကိုအကြောင်းအကျိုးကိုအမျှော်မြင်ရှိတဲ့ပညာရှိသူတော်ကောင်းတွေနဲ့ပဲပေါင်းသင်းမှုကြိုးစားပါပညာရှိသူတော်ကောင်းတွေနဲ့ဆုံတွေ့လိုက်ရတဲ့အကျိုးကျေးဇူးဟာအလွန်ကြီးမားတယ်လို့အဲ့တော့ပညာရှိသူတော်ကောင်းဆိုတာတပ္ပိဆိုတာဘယ်လိုပုဂ္ဂိုလ်မျိုးလဲလို့ကြည့်လိုက်တဲ့အခါတပ္ပိဆိုတဲ့စကားလုံးကတဘာယံတာဓုတပ္ဘောဆိုတဲ့စကားလုံးကလာတပ္ပဆိုတာပွဲလေတဲ့တဲ့ပုဂ္ဂိုလ်ဆိုလိုတာကလူကြီးလူကောင်းစိတ်ကောင်းနှလုံးကောင်းရှိတယ်သူနဲ့တွေ့လို့ရှိရင်တကယ်ကိုတန်မိုးရှိတဲ့စကားတွေကြားရတယ်စိတ်နှလုံးအေးချမ်းမှုရှိတယ်အမျှော်မြင်ရှိတယ်သူပြောတဲ့စကားအတိုင်းနေထိုင်လို့ကစိတ်ညစ်စရာဆိုတာတခုမှမတွေ့ရအောင်အဲ့တော့တဘာယံတာဓုတပ္ဘောပွဲလေတဲ့တဲ့ပုဂ္ဂိုလ်လူတွေကောင်းမှာဂုဏ်ရှိတရေရှိပတ်စံရှိလို့ဂုဏ်ရှိတရေရှိမဟုတ်ဘူးမွန်ရည်တယ်ပညာရှိတယ်သိမ်မွေ့တယ်အကျိုးအကြောင်းဆင်ခြင်တဲ့အသိဉာဏ်တွေရှိတယ်အမျှော်မြင်ရှိပြီးတော့လောကရဲ့ပြဿနာတွေကိုဆုံးဖြတ်ပေးနိုင်တဲ့ပုဂ္ဂိုလ်တွေအဲ့ဒါတွေကိုသူတော်ကောင်းလို့ခေါ်တယ်